အဲ့တော့အဲ့ဒီချက်ဖို့ကောင်းတဲ့ပရိသတ်တွေအတွက်ကျွန်တော်တခြင်းတစ်ပုဒ်ရှိပါတယ်။ဟောဒီပရိသတ်တိုင်းကျွန်တော်အတွက်မရှိမဖြစ်ဖြစ်ပါတယ်။အဲ့တော့ကျွန်တော်မရှိမဖြစ်ဆိုအချင်းတို့ပြောကြပါမယ်။ ပတ်ထားတဲ့လက်တွေအားလုံးမိုးအောင်ပါကျွန်တော်ညီညီပါတယ်။လမ်းပြရှင်ရဘွားရှင်ရပြင်းကျုံမှန်သွား။တကယ်မမေ့ရဲ့ချင်းငယ်ရဲ့အိမ်မှာမရှိလို့မဖြစ်ပါ။တော့မရှိမှဖြစ်များအားလုံးကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဗျာ။